ဟုတ်ပဲကိုနိုဟာရွာသားဦးစုမကီနာရူတိုရဲ့လို့ဖြစ်လာခဲ့ပြီဖြစ်ပါတယ်။အဲဒါကြောင့်ပဲခူရာမကိုရိုင်ကလည်းမြေခွေးမိတ်ဆက်တကောင်မဟုတ်တော့ပဲကိုနိုဟာရွာသားတယောက်ရဲ့တွဲဘက်ရှိနေပြီးခူရာမဖြစ်တဲ့အကြောင်းနာရူတိုကပြောရင်ကိုမီလောင်အိမ်ကိုဖွင့်လိုက်ပါတယ်။အတားအဆီးမရှိတော့တဲ့ကိုမီချာကရာတွေကနာရူတိုရဲ့ကိုယ်ထဲမှာစီးဆင်းလာတဲ့အတွက်ပုံမှန်ချာကရာမဟုတ်အသွင်ကြောင့်မဟုတ်တော့ပဲစတင်ပြောင်းလဲလာပြီဖြစ်ပါတယ်။ရှင်မီကလည်းအန်အောသွားတဲ့အချိန်မှာအမီကောင်းတွေရဲ့ Tavis Ball တွေကလည်းစုပြုံလာတော့မှဖြစ်တဲ့အတွက်ခါကာချီကသူ့ရဲ့မန်ဂီယိုရှာရင်းကန်းနဲ့ဖျောက်ဖို့လုပ်ပါတယ်။ဒါပေမဲ့ဒီလောက်အများကြီးကတော့ဘလို့မှမဖြစ်နိုင်တဲ့အတွက်ဂိုင်ကလည်းရှစ်ခုမြောက်လေးကိုဖွင့်ဖို့လုပ်နေတဲ့အချိန်လင်းမြန်တဲ့အလင်းတန်းတစ်ခုနဲ့တူ Tavis Ball တွေကဘေးဘက်ဝင်ကျင်တောင်ငင်းစီကိုရောက်သွားပါတယ်။ခါကာချီကလည်းအဝါရောင်အလင်းတန်းထဲမှာသူ့စီကမီနာတုပ်ကိုတွေ့လိုက်ရတဲ့အကြောင်းအန်အောသွားပေမဲ့အဲ့ဒါက၄ယောက်မြောက်ဟိုကလည်းတာသူ့ဘက်ဖြစ်တဲ့ခူရာမဖောင်နဲ့ဦးဇူမကီနာရူတိုဖြစ်နေရကြောင်းနှစ်ယောက်လုံးကအံ့အားသင့်သွားကြပါတယ်။ body,